Hello အားလုံးပဲမင်္ဂလာပါရှင်ညီမလေးကိုဒီ post လေး one share ပေးကြဖို့မြတ်တဲ့ခမှာလေဘာလို့လဲဆိုတော့ဒီညီမလေးပုံထဲမှာပြထားတဲ့အမပေါ့နော်ညီမလေးရှီကနေပြီးတော့မြန်မာငွေနဲ့ဆိုရင်360 နီးပါးပေါ့နော်360 နီးပါးလိန်သွားပါတယ်ဗာလိန်သွားဘယ်လိုလိန်သွားလဲဆိုလို့ရှိရင်ပထမတစ်ခါလင်းလက်မှတ်2ချောင်းစာရဲ့ပြောလို့ရှိရင်ဗီဇာကရဲ့အဲ့ဒီပြီးတော့ဘတ်2000ရဲ့ပါဘာလို့လဲဆိုတော့ညီမလေးကသူကဒီညီမလေးရှိတဲ့အိုမနိုင်ငံပေါ့နော်လာမယ်ဆိုလို့ညီမလေးကသူ့ရုံကြီးနဲ့ပတ်စံနေထုတ်ပြီးလုပ်ပေးထားပါပေါ့နော်လုပ်ပေးထားတာပြီးတော့လို့ရှိရင်အမေသမီးပါအမေသားပါယုံကြည်လို့ရတယ်ဆိုလို့ညီမလေးကသူ့ထုတ်ပေးလိုက်တာပါပြီးတော့လို့ရှိရင်ညီမလေးအဲ့ဒီ site ပေးတဲ့ပတ်စံနေညီမလေးကွာပြောမယ်ဆိုရင်ညီမလေးရဲ့ရွှေနေတာနဲ့ညီမလေးကရည်ရွယ်ထားကညီမလေးတော်တဲ့ရဲဘော်လေးကိုပေးမယ်ဆိုရည်ရွယ်ထားတဲ့ပတ်စံနေရပြီးကြလို့ရှိရင်ညီမလေးတတိရှိရှိထားတဲ့ပတ်စံနေရပေါ့နော်အဲ့ဒီပတ်စံနေညီမလေးစိုက်ပြီးလုပ်ပေးထားတာပါဒါကြောင့်မလို့ညီမလေးကိုတစ်ချက်လောက်လေးဝိုင်းဝန်း share ပေးကြပါအဲ့ဒီအမကိုတွေ့ရင်လည်းညီမလေးကိုအကြောင်းကြားပြီးပြောပြပါပြီးကြလို့ရှိရင်လည်းသူ့တချို့လူတွေပြောကြတော့ပေါ့နော်စမှုပကံသူ့ယောက်ျားရှိတဲ့နေရာမှာလို့လည်းပြောတယ်တချို့ကြတော့လည်းမလေးနဲ့ထိုင်းနေဆက်ကိုမရှိလို့လည်းပြောရပါတော့ပြီးကြလို့ရှိရင်ညီမလေးရှိရတယ်မဟုတ်ပါဘူးထိုင်းနိုင်ငံမှာရှိတဲ့ထောက်ဖို့အကြီးဖြစ်တဲ့ကိုလေးမိုးသက်ရှိရနေပြောလဲပေါ့နော်သူဒီကရင်နီထောက်ပံ့ရေးအတွက်ပဝါတွေရောင်းမိမဲ့ဆိုပြီးတော့ပဝါတွေယူပြီးတော့လိန်သွားပါတယ်အဲ့လိုမျိုးပေါ့နော်ညီမလေးတယောက်တည်းမဟုတ်ဘူးနော်လိန်ခံရညီမလေးတယောက်တည်းမဟုတ်တဲ့ကြောင့်မလို့တစ်ချက်လောက်လေးဝိုင်းရှင်းပေးကြပါလို့သူ့ကိုတွေးလို့ရှင်လဲပတ်စံရှိငါရှိလို့ရှင်လဲလုံးဝမယုံပါနဲ့နော်ညီမလေးမေတ္တာရက်ခံပါတယ်ဒီ post ကိုလည်းဝိုင်းရှင်းပေးကြပါညီမလေးအကောက်ကြီးကဘန်းခံထိသွားတယ်ဒါကြောင့်မလို့ညီမလေးအကောက်ကြီးနဲ့တင်လို့မရလို့အကောက်သေးလေးနဲ့လာတင်တာပါကျေးဇူးပြုဝိုင်းရှင်းပေးကြပါလို့အမေသားသမီးပေါ့နော်မိသားသမီးပါဆိုပြီးတော့လာပြီးတော့ပတ်စံရှိတာတော့ပေါ့နော်ပြောလို့ရှိရင်ရုံမှာမလိမ်ပါဘူးဆိုတဲ့လူတွေကလိမ်သွားတဲ့ကြောင့်မလို့ကျေးဇူးပြုဝိုင်းရှေ့ပေးကြပါမြတ်တဲ့ခံပါတယ်ညီမလေးအဲ့ဒီပတ်စံ2မျိုးလို့မဟုတ်ပါဘူးညီမလေးဘာလို့2မျိုးရလဲဆိုတော့ညီမလေးဂျဲဘော်လေးကိုပေးဖို့အတွက်အခက်ခဲအရင်ဖြစ်ပါတယ်အဲကြောင့်မလို့ညီမလေးရွှေနေစာနဲ့ထောက်ထားတဲ့ပတ်စံနေဖြစ်တဲ့ကြောင့်မလို့ညီမလေးအရင်2မျိုးပါတယ်ညီမလေးပြန်ပြီးတော့လိုချင်ပါတယ်ဒါကြောင့်မလို့ share ပေးကြပါညီမလေးတော့မဟုတ်ပါဘူးလိုချင်တယ်ဆိုတော့ကညီမလေးနိုင်ငံသားမနေတာပေါ့နော်တော်လေးဘယ်လဲတော်လေးခလေလောက်တရားပေါ့နော်2020လောက်တည်းညီမလေးဒီနိုင်ငံသားတွေမှာထွက်နေရပါတော့ညီမလေးအိမ်ကိုတစ်ခါမှတပြားတစ်ချက်မှမပို့ပါဘူးအဲကြောင့်မလို့ညီမလေးတော်လေးအတွက်ပဲလောက်တာပြတဲ့ကြောင့်မလို့ညီမလေးအဲ့ဒီပတ်စံတွေကတော်လေးအတွက်အရင်နဲ့အေးကြီးပါတယ်သူ့ကို360 90သူလိန်သွားတဲ့စာညီမလေးရဲ့ရဲဘော်တွေကိုညီမလေးပေးလိုက်မယ်ဆိုရင်ညီမလေးရဲ့ရဲဘော်လေးအဆင်ပြေသွားနိုင်တယ်လေနော်တစ်ချက်လောက်လေးဝိုင်းရှေ့ပေးကြပါမေတ္တာရက်ခံပါရဲ့ကျေးဇူးပြုရပေါ့နော်ကျေးဇူးပြုသူ့ကိုတွေ့လို့ရှင်လဲညီမလေးကိုစာပြန်ပြီးဖို့အကြောင်းပြန်ပြီးဖို့ပြောပေးပါမလေးရှားနေစမဲ့တွေ့လို့ရှင်လဲပြောပေးပါဒါမှမဟုတ်စမှုပကံထိုင်းနိုင်ငံမှာတွေ့လို့ရှင်လဲပြောပေးကြပါတစ်ချက်လောက်ဝိုင်းရှေ့ပေးကြပါရှင်ကျေးဇူးများတင်ပါတယ်နော်